မင်္ဂလာပါကျွန်တော်ရဲ့ Study English Language Channel ကနေကြိုဆိုပါရစေကျွန်တော်နာမည်ကတော့အောင်ခမ်းမြေပါကျွန်တော်ခုဒီဗီဒီယိုမှာ English ရုပ်ရှင်စကားတွေကြည့်တဲ့အခါမှာ English သချင်းတွေနားထောင်တဲ့အခါမှာကြားနေရလေးရှိတဲ့ဒီ Aung ဆိုတဲ့စကားလုံးလေးအကြောင်းကိုကျွန်တော်မျှပေးမှာဖြစ်ပါတယ် So are you ready? Let's go ကျွန်တော်ဒီ Aung ဆိုတဲ့စကားလုံးက informal English ကျွန်တော်တို့အရက်ထဲမှာအလွယ်သဘောနဲ့ပြောတဲ့အခါမှာသုံးတဲ့အင်္ဂလိပ်စကားလုံးဖြစ်ပါတယ်။ဒါပေမဲ့လူများစုကတော့ဒီစကားလုံးကိုသုံးလို့မရှိပါဘူး။တချို့တလေပဲပြောကြပါတယ်။ကျွန်တော်တို့အများဆုံးကြားရနိုင်တာကတော့အင်္ဂလိပ်ရုပ်ရှင်စကားတွေတဲကစကားဝင်ကနေမှာတော့အင်္ဂလိပ်သချင်းတွေနားထောင်တဲ့အခါမှာမျိုးတော့ကျွန်တော်ဒီအိတ်ဆိုတဲ့စကားလုံးကိုကြားနိုင်ပါတယ်။အဲ့ဒါကြောင့်မလို့ကျွန်တော်တို့ကိုကဒီစကားလုံးလေးအကြောင်းကိုသိထားတယ်ဆိုရင်သူတို့ဘာလို့ဆိုလို့လဲဆိုတာကိုကျွန်တော်တို့အပြည့်အဝနားလည်နိုင်မှာဖြစ်ပါတယ်။ဒီအိတ်ဆိုတဲ့စကားလုံးကိုဘယ်လိုနေရာတွေမှာသုံးလဲဆိုရင်ကျွန်တော်တို့ဒီ I'm not is not are not has not have not ဆိုတဲ့နေရာတွေမှာအစားထိုးပြီးတော့သုံးပါတယ်ကျွန်တော်တို့ဒီ ain't ကိုကျွန်တော်တို့အမြဲတမ်း present tense လို့ခေါ်တဲ့ပြစ္ဆုတ်ပံကာလမှာဖြစ်ပျက်တဲ့အခါတွေကိုပြောတဲ့အခါမှာပဲသုံးပါတယ်ကျွန်တော်တို့ past tense နဲ့ future tense လို့ခေါ်တဲ့ကျွန်တော်တို့အတိတ်ကာလနဲ့အနာဂတ်ကာလအကြောင်းပြောတဲ့အခါမှာတော့ဒီ ain't ဆိုတဲ့စကားလုံးကိုသုံးလို့မရပါဘူးအဲ့ဒါဆိုရင်ကျွန်တော်တို့ဥမာစာကြောင်းလေးတွေကိုစပြီးတော့လေ့လာကြည့်အောင်เนาะ I'm not going to school I am not going to school I ain't going to school I ain't going to school We are not play basketball We are not play basketball We ain't play basketball We ain't play basketball He is not a student He is not a student He ain't a student. He ain't a student. I haven't got any money. I haven't got any money. I haven't got any money. I ain't got any money. I ain't got any money. He has not gone there. He has not gone there. He ain't gone there. He ain't gone there. ကျွန်တော်ဒီစာကြောင်းတွေမှာ ain't ကိုတုံ့ပြခဲ့တာကိုနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်။နားမလည်ရင်လည်းအောက်က comment မှာမေးထားခဲ့လို့ရပါတယ်။ကျွန်တော်ပြန်ပြပေးပါမယ်เนาะကျွန်တော်ကြံပေးချင်တာကဒီ ain't ကိုကျွန်တော်တို့စကားပြောတဲ့အခါမှာမသုံးဖို့အကြံပေးချင်ပါတယ်ဒီစကားလုံးကိုသုံးပြီးတော့ပြောတာကိုလည်းလူတော်တော်များများကမကြိုက်ကြပါဘူးဒီစကားလုံးကိုသုံးပြီးတော့ပြောခြင်းအဖြစ်ဒီလူက education level ပညာရေးရှင်း level ကတားနေတယ်လို့သူတို့ကသတ်မှတ်နိုင်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီစကားလုံးကိုစကားပြောတဲ့အခါမှာမသုံးဖို့ကျွန်တော်အကြံပေးချင်ပါတယ်ဒါပေမဲ့ကျွန်တော်တို့ခဏခဏသချင်းနာတာခါတို့ရုပ်ရှင်တွေကြည့်တဲ့ခါမှာတော့ကျွန်တော်တို့အမြဲကြားနေရတဲ့အတွက်ဒီစလုံးလေးကိုလေ့လာထားခြင်းအပြင်ဒီသချင်းတွေကဘာလို့ဆိုလို့တဲ့ရုပ်ရှင်စကားတွေထဲမှာသူတို့ကဘာလို့ဆိုလို့ပြီးတော့ပြောတော်ရဆိုတာကိုကနားလည်နိုင်မှာဖြစ်ပါတယ်ဒီသင်ခန်းစာလေးကမိတ်ဆွေတို့အတွက်သုံးဖို့မယ်လို့မျှော်လင့်ပါတယ် So အဲ့ဒါဆိုရင်ကျွန်တော်တို့နောက်ထပ်ဗီဒီယိုမှာနောက်ထပ်သင်ခန်းစာတွေနဲ့ကျွန်တော်ဆက်ပြီးတော့မျှပေးမှာဖြစ်လို့မို့နောက်ထပ်ဗီဒီယိုမှာနောက်ထပ်သင်ခန်းစာမှာကျွန်တော်တို့ဆက်ပြီးတော့တွေ့ကြမယ်နော်ပြီးတော့ကျွန်တော်တို့ချင်းကကျွန်တော်ကိုဒီ8ဆိုတဲ့အကြောင်းလေးအသုံးပြုပုံလေးကိုရှင်းပြပေးထားတဲ့အသက်ဖိုင်လေးကိုလည်းကျွန်တော်မိတ်ဆွေတို့ကိုပြန်လည်ပြီးတော့မျှဝေပေးချင်ပါတယ် Can you tell me a little bit about how to use 8? So ain't really isn't something that is used in like everyday English. Ain't is it's more almost like a slang term. Yeah, because you know I hear this ain't in the song, so we cannot use this ain't anywhere in the United States or in anywhere in the world. You can use it, but you got to use it in the right context, and it's very difficult to use it the right way unless like hold on, I'm trying to describe it because it's slang. It's not really proper English because it is slang. You have to use it in the right way. Oh God, you would give me like a really hard slang word to like describe. Like, oh, I'm sorry. No, it's okay. It's considered a no in formal like English language. Most of the time, the word ain't is considered to be used by people who maybe are like lower educated or maybe poor. And so that's why it's not really used.
Oh. Yeah. And that's not always the case, but generally speaking, that's why most people don't use it. Oh. I see.